ကျွန်တော်နာမည်ကခေခေပါကျွန်တော်အသက်ကအခု22နှစ်ရှိပြီဆိုပေမဲ့ဒီဖြစ်ပျက်ကကျွန်တော်19နှစ်တုန်းကဖြစ်ခဲ့တဲ့အဖြစ်ပျက်ပါအဲ့ဒီညတော့အဖေနဲ့မေကသူတို့ကုမ္ပဏီမှာဆွေးနွေးပွဲတစ်ခုရှိရာကြောင့်ဒီနေ့ညမှာသူတို့အိမ်ပြန်မလာနိုင်ဘူးဆိုပြီးတော့ကျွန်တော်ပြောခဲ့ပါတယ်ကုမ္ပဏီကကျွန်တော်တို့နေတဲ့အိမ်နဲ့တော်တော်လေးဝေးတယ်ဗျပြီးတော့ကျွန်တော်လည်းလှုပ်ရှားမရှိရနဲ့ဒီတိုင်းပဲအိမ်မှာ AC ထိုင်ပြီးတော့ TV ထိုင်ကြည့်နေခဲ့ကျွန်တော်လည်းမျက်လုံးညောင်းလာလို့ဆိုပြီးတော့အပြင်လေးပါလေးထွက်ကြည့်လိုက်အောင်မယ်ဆိုပြီးတော့ပရင်ပေါနာတွားပြီးလက်ကဆောက်ဖွင့်လိုက်တဲ့အချိန်မှာကျွန်တော်တော်တော်ရှော့ရလာခဲ့တယ်။ဘာလို့လဲဆိုတော့အိမ်ရှိတစ်ပင်အောက်မှာအရက်ရှိရှိတကူလုံးအနက်ရောင်ဝစ်ထားတဲ့လူအုပ်ကြီးကဓာတ်ကိုကင်ပြီးတော့ကျွန်တော်ကိုကြည့်နေခဲ့လို့ပါပဲ။အဲ့လူကြီးကတစ်ချက်မှမလှုပ်ရှားတဲ့ပြင်လုံးဝမပြုံးခဲ့ပါဘူး။ပြီးတော့သူ့ကောင်ကိုလှုပ်ဒီလိုလှုပ်ပြီးတော့ကျွန်တော်ကိုပဲဆက်ကြည့်နေခဲ့။ကျွန်တော်ကလည်းဟဲ့လူခမည်းတော်ကနေအခုချက်ချင်းထွက်သွားလိုက်။ဒါမှမဟုတ်ရင်ကျွန်တော်ရဲခေါ်ရလိမ့်မယ်ဆိုပြီးတော့လမ်းအော်ပြောလိုက်တယ်။ဒါပေမဲ့လူအုပ်ကြီးကတော့ကျွန်တော်ကိုလှည့်ကြည့်ပြီးတော့မင်းခေါ်ရင်ခေါ်ကြည့်လိုက်လေမင်းရဲ့အကြည့်ဝင်ငါစီရနေဝေးကွာတော့တယ်မင်းကတော့ကန့်ဆိုးပြီပဲဆိုပြီးတော့ပြန်ပြေခဲ့ပါတယ်အဲစကားကြောင့်ကျွန်တော်လည်းတော်တော်လန့်သွားပြီးတော့ဖုန်းပြေးဆက်ပြီးတော့ရဲကိုချက်ချင်းအကြောင်းကြားခဲ့ဖုန်းပြောနေရင်ပဒင်းပေါက်ကနေလူအုပ်ကြီးကိုလှမ်းကြည့်လိုက်တဲ့အချိန်မှာသူလုံးဝမရှိတော့ပါဘူးအဲ့ချိန်မှာပဲအောက်ထပ်ကနေတကားဖွင့်တန်တဲ့ခြေလန်းတန်တွေကိုတပြိုင်တည်းကြားခဲ့ရတယ်ကျွန်တော်တတိရလိုက်တာကကျွန်တော်အိမ်တကားကိုတုံးမခတ်ထားခဲ့ဘူးဆိုတာပါပဲ။ဒါနဲ့ကျွန်တော်လည်းငါတော့တည်ပြီးဆိုပြီးတော့တွေးပြက်နေခဲ့။ဒါပေမဲ့ကိုကိုကစိတ်တင်ပြီးတော့တုတ်တချောင်းကိုကောက်ယူပြီးတော့တကားကိုဖြည်းဖြည်းချင်းဖွင့်ပြီးတော့လူအိုကြီးကိုလိုက်ရှာခဲ့။အဲ့ဒီအချိန်မှာတွေးလိုက်ရတာကလူအိုကြီးကအောက်ထပ်မှာတစ်ချက်မှမရွေ့ရဲနဲ့ကျွန်တော်ကိုလှမ်းပြီးတော့စိုက်ကြည့်နေခဲ့တာပါပဲ။သူနဲ့ကျွန်တော်မျက်နှာချင်းဆိုင်တွေးမိရတဲ့အချိန်မှာလူအိုကြီးကငါမင်းကိုပြောခဲ့တာပဲ။မင်းတော့ကန်ဆိုးပြီ။ဆိုပြီးတော့အေးဆက်တဲ့လေတံနဲ့ကျွန်တော်ကိုလှမ်းပြောလိုက်တယ်။ကံကောင်းစွာနဲ့ပဲတစ်ချိန်တည်းမှာရဲတွေဟာကျွန်တော်အိမ်ရှိကိုရောက်လာတယ်။ရဲကားတန်ကြားတာနဲ့လူအိုကြီးကကျွန်တော်စီကိုအပြေးကိုပြေးတက်လာပါတော့တယ်။ပြီးတော့ကျွန်တော်ကိုတတ်ဖို့ပြင်ဆင်တော့တာပဲ။ကျွန်တော်လည်းတုတ်ကြီးကိုကင်ပြီးတော့ဗစက်ထဲမှာရှိရာရှောက်အိုပြီးတော့အတင့်အနေထားနဲ့တုတ်ကိုကင်ထားခဲ့။ရဲတွေဟာအိမ်တကားကိုအမြန်ပြုတ်ဝင်လာပြီးတော့လူအိုကြီးကိုတနက်နဲ့ချိန်ပြီးတော့လက်နဲ့ချပြီးတော့လက်မြောက်ဖို့အတွက်တတိပေးလိုက်တယ်။လူအိုကြီးကတော့ရှေ့ဆက်တိုးနေရာကြောင့်ရဲတွေဟာချက်ချင်းလူအိုကြီးကိုခုံအုပ်လိုက်ပြီးတော့လက်ထိတ်ခဲဖို့ကြိုးစားကြပေမဲ့လူအိုကြီးကတံမာလွန်းလာကြောင့်ရဲတွေလည်းဆက်မထိန်နိုင်တော့ဘဲနဲ့နှစ်ယောက်လုံးပြုတ်ချသွားခဲ့တယ်။ရဲနှစ်ယောက်လည်းတနက်ကိုပြန်ကင်ပြီးတော့ထတ်ချင်းချောက်ပေမဲ့လည်းလူအိုကြီးကဂယုတော်မဆိုင်တဲ့အပြင်သူ့မှာပါလာတဲ့ဓာတ်နဲ့ရဲတွေကိုပြန်တိုက်ခိုက်တော့တာပဲ။ကျွန်တော်လည်းသူတို့တိုက်ခိုက်နေတာကိုကြည့်ပြီးတော့တော်တော်ကြီးကိုလန့်လာနဲ့တကားထဲဝင်ပုန်းနေလိုက်တယ်။အဲဒီအချိန်မှာပဲလူအိုကြီးကတကားကိုစောင့်ကန်ပြီးတော့ကျွန်တော်တတ်ဖို့ဓာတ်ကိုရှာနဲ့ရက်ပြီးရွယ်လိုက်တဲ့အချိန်မှာဒိုင်းကနေသူ့ရဲ့ခြေထောက်ကိုရဲတွေကတနက်နဲ့လှမ်းပစ်လိုက်တော့တာပါပဲ။လူအိုကြီးကတေးထွက်နေတဲ့သူ့ခြေထောက်ကိုလက်နဲ့ခဏလေးတင်းတင်းညစ်ပြီးရနဲ့အပေါ်ဆုံးထက်ကနေခုန်ချသွားခဲ့။ပြီးရနဲ့အရှိန်နဲ့ပြေးပြီးတော့အဲ့နေရာမှာတည်းလုံးဝပျောက်ကွယ်သွားခဲ့။ရဲတွေလည်းသူ့နောက်ကိုလိုက်ခဲ့ပေမဲ့ကံမကောင်းစွာနဲ့သူ့ဘလို့မှရှာမတွေ့ခဲ့ပါဘူး။အဲ့အမှုကြီးဖြစ်ပြီးကြတဲ့ကျွန်တော်အဲ့ဒီလူအိုကြီးကိုဘယ်တော့မှလုံးဝထပ်မတွေ့ရတော့ပါဘူး။ဒါပေမဲ့ကျွန်တော်ညရောက်ပြီဆိုတာနဲ့ပဒင်းပေါက်ကနေအိမ်ရှိတစ်ပင်ကြီးကိုချောင်းချောင်းကြီးတက်ပြီးတော့အိမ်တကားတွေလော့ချထားလားဆိုတာကိုလည်းခဏခဏလိုက်စစ်တဲ့အချင်းတစ်ခုကကျွန်တော်စီမှာရှိလာပါတော့တာပါပဲ။